This meeting playback can. She almost forgot about lunch ဆိုတော့ နေ့လည်စာ နေ့လည်စာစားဖို့မေ့လို့နီးပါတော့ဖြစ်သွားတယ် almost forgot နော် အလုပ်လုပ်တာ Arrived back in her room. and when she arrived back in her room သူ့ရဲ့ထဲကိုပြန်ရောက်တဲ့အခါမှာ She was very hungry. she was very hungry သူရဲကိုစားလောင်နေတယ် And ate twice as much as usual. and ate twice as much as usual ate twice အိုးအရင်ကနှစ်ဆတော့ အ စား ရင် တာ ကနှစ်ဆတော့စားပြစ်လိုက်တယ်နော် as much as usual Bruce has joined the meeting alert. Mother, she said mother she said နော် as she was eating, as she was eating ဗာလေစားနေနဲ့လှမ်းပြော စားနေတော့ as ပါ she ပေါ်လိုက် was တယ် eating မတာ I've been thinking. I've been thinking နော် ငါစဉ်းစားနေတာ ငါစဉ်းစားနေတာ This is a big, lonely house. ဗာလေတဲ့ this is a big lonely house lonely house နော် ဒါလည်းကြီးတယ်တဲ့အိမ်ဟောအိမ်အိုကြီးပဲအိမ်ကြီးပဲ okay နော် And there isn't much for me to do. and there isn't much for me to do ငါမှလည်းအများကြီးမရှိဘူး there isn't much for me to do ငါအတွက်လုပ်စရာအများကြီးမရှိဘူး အများကြီးမရှိဘူး okay Do you think if I buy a little spade, do you think နော်နင်ထင်လားဗာလေ if I buy a little spade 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 ဗာလေကော်ပြားလေးလေဒီကော်ရဲကော် ဘော ပြား ပြဟုတ်တယ် if I buy a little spade ဆိုဗာလေကော်ပြားတေးသေးလေးဝယ် ဝို လိုက် င်းကို လို့ ရောက် ရှိရင် ဟာသူလို့ရအောင် my own garden? I can make my own garden ငါလည်း ငါရဲ့ကိုယ်ပိုင် garden လေးလုပ်နိုင်မယ်လို့နင်ထင်လား နေထင်လား okay That's just what Mother said. that's just what mother said ဟာငါအမေပြောတာလဲအဲ့လိုပဲနော် that's just what mother said ငါအမေလည်းအဲ့လိုပြောတယ် Replied Martha. reply mother You'd enjoy digging and watching plants growing. နော် you enjoyed digging နော်အဲ့ enjoy verb ing နော် ဒီက နင်က you enjoy digging နော်သူရဆွာတာကိုကြိုက်တယ်အဲပြီးတော့ပါကြိုက်တယ်လဲ watching plants growing အဲ့အပင်တွေကြီးထွားလာတာကိုစောင့်ကြည့်ရတာကိုကြိုက်တယ်နော်ဆိုတော့ Dickon can get you a spade. Dickon can get you a spade နော် အော် Dickon ကနင်ကို spade နော် spade တစ်ချောင်းကော်ပြားလေးတစ်ချောင်းပေးလို့ရတယ်နော်ဆိုတော့ Dickon ဆိုဘာတူလဲ ဒီကိစ္စမတားရဲ့မောင် မာတာရဲ့ မာတာရဲ့မောင်လေး နော် And some seeds to plant. ပြီးရင်ပါအဲ့အပြင်ပါလဲ and some seeds to plant ဟိုမျိုးစိတ် ဒီ တွေ ထုတ်လည်းပေးလို့ရတယ် အပင်စိတ်ဖို့မျိုးစေ့တချို့လည်းပေးလို့ရတယ် If you like. if you like နော်မမလေးကြိုက်မယ်ဆိုရင်ပေါ့ Oh, thank you, Martha. မဲ oh thank you mother အိုးကျေးဇူးများတင်ပါတယ်မတာ Money that Mrs. Medlock gave me. မဲ I got some money that Mrs. Medlock gave me သူ့မှာပါရှိနေလဲပတ်စံရှိတယ်ပေါ့နော် I got some ဒီက money ရှိတယ် Mrs. Medlock ငါ့ကိုပေးထားတဲ့ပတ်စံနည်းနည်းရှိတယ် Will you write and ask Dickon to buy them for me? နော် will you write စာရေးပြီးတော့ and ask Dickon ကိုမေးပေးပါလား မပြပါ ပါလဲ လား to buy them for me အဲ့ဒါလေးတွေဝယ်ငါအတွက်ဝယ်ပေးဖို့နော် Dickon ကိုစာလှမ်းရေးပေးပါလားပေါ့ I will. ပါလဲ And he'll bring them to you himself. I will ကျမရေးပေးပါမယ် Your meeting will end in 10 minutes window. ဟော10မိနစ်ရတယ် I will နော်ငါရေးပေးပါမယ် and he will bring them to you himself နော်အဲ့ပစ္စည်းတွေကိုသူကယူလာပေးပါလိမ့်မယ်ယူလာပေးပါလိမ့်မယ် Then I'll see him. oh then I'll see him ဒါဆိုငါတို့မြင်ရတော့မှာ တော့ ပေါ့ ငါတို့မြင်ရတော့မှာ မရ ပေါ့ တော့မှာပေါ့အမလေးနော် okay တွေ့ရှင်ရအောင် Mary looked very excited. Mary looked very excited နော် ဟိုအရင်ကိုစိတ်လှုပ်ရှားနေ Then she remembered something. then she remembered something တစုံလေးအောင်သူတရိရတယ် ဆိုတော့ကိုကြည့်ရ သူ သွား ရ တယ် သွားတယ် I heard that cry in the house again, Martha. I heard that crying in the house again mother အော်ငါငိုတော့ကြား ဟောတဲ့တန်ငါ မ ပြန်ကြ တန်ထ ပြန် က် ပြီ ကြားခဲ့သေးတယ်ဒီလားမတာနော်ပထမတစ်ခါတော့မတာနဲ့လေနော်နောက်တစ်ခါသူတယောက်နဲ့ရှော့သွားတော့ဆိုငါတစ်ခါထက်ကြားသေးတယ်ဒီလားမတာ
It wasn't the wind this time. It wasn't the wind this time သူကြွေကိုမကျင်တော့ အဲ့တော့လေမတိုက်ဘူး နော်အဲ့တော့ဒီခါကျတော့လေမဟုတ်ဘူးနော်အဲ့ကျခါကျုပ်ပိတ်ထားတာ I've heard it Ah. 3 times now. Oh I've heard it 3 times now အခုဆို ဒီ သူ တစ် မ ခါ နေ့ လဲဆို ခါ 3 ခါရှိ 3ခါရှိပြီ3ခါတော့ကြာပြီ Who is it? Who is it အဲ့ဒါဘယ်သူများလဲ ငိုနေရဘာသူကြီးလဲ Martha looked uncomfortable. Mother looked uncomfortable နော်သူကြည့်ရတာစိတ်မသက်မသာဖြစ်သွားတယ် စိတ်မသက်မသာဖြစ်နေ စိ ပြီ တ်မသက်မသာဖြစ်နေပြီ You mustn't go wandering around the house, you know. You mustn't go wandering around the house you know အဲ့ထဲမှာရှောင်းမသွားတဲ့ဦးနော်မမလေးသိလားနော် You mustn't go Mr. Craven wouldn't like it. Mr. Craven wouldn't like it နော်နဲ့ဦးလေးက အဲ့လို ကြိုက် ဒီ ပါ အဲ့ဒါမကြိုက်ဘူး မကြိုက်ဘူး အဲ့မှာမဟုတ်ဘူး Now, I must go and help the others downstairs. သူကလည်း Now I must go သွားတော့မယ် and help the others downstairs အောက်ထပ်ကချားလူတွေကူညီရအောင်မယ် I'll see you at tea time. I'll see you at tea time နော်အဖေတော့တဲ့အချိန်ကျရင်တွေ့ပါမယ် As the door closed behind Martha, As the door closed behind Mother နော် Mother ထွက်သွားပြီးတော့တကားပြန်ပိတ်သွားတဲ့အချိန်မှာ Mary thought to herself, Mary thought to herself နော် သူ့ကသူတွေးတယ် စာပြီးပြောရင် really အော်တော့ is သူတွေး the strangest house that anyone ever lived in. This really is the strangest house တကယ်ကိုထူးဆန်းတယ်လေ အထူးဆန်းဆုံးအိမ်ပဲ strangest house နော်အဲ့ဒါမှအောက်ကပြန်ဆက်ထားတယ် that anyone lived in နော်ဆိုလူတွေနေဖူးသမျှအိမ်ထဲမှာအထူးဆန်းဆုံးတကယ်ကိုအထူးဆန်းဆုံးအိမ်ပဲတဲ့သူကသူတွေးနေတာနော် ဒီမသိနေဘူးโอ้တာတရီရိုက်တာ Chapter 4 chapter 4 Meeting Dickon. meeting Dickon ဒီချင်းတစ်ကယ် Dickon နဲ့တွေ့ ဒီ ဆုံ နဲ့တွေ့ဆုံခြင်း Mary spent nearly a week working in the secret garden. နော် Mary spent nearly a week တပတ်နီးပေါ့နော် ဒီဘက် ဘာ နီး လို့ နီး လဲလဲ working in their secret garden ဒီ လျှို့ က ဝှက် ဘာ ပြီး မှ တဲ့ထဲမှာ လုံးလုံးနေ လုံးလုံးနေတပတ်နီးပါးလောက်အချိန်ကုန်သွားတယ် Each day, she found new shoots coming out of the ground. နော် each day she found new shoots နော်နေ့တိုင်းမှာပဲ she found new shoots အညောင်အသစ်လေးတွေတွေ့တယ်ဗာလဲ coming out of the ground မြေကြီးအပေါ်ထိုးထွက်လာတဲ့အညောင်အသစ်လေးတွေတွေ့တယ် Soon, there would be flowers everywhere. မဲ soon there'll be flowers everywhere နော် လေ mm နေရာထဲမှာပန်းနေဖြစ်လာတယ် ဘာနဲ့ဖြစ်လာတော့ Thousands of them. မဲသူစိတ်ကူးရင်ဟာ thousands of them ဟာပန်းနေထောင်ပေါင်းများစွာပေါ့ thousands of them ပွင့်အောင်မပွင့်သေးဘူးအခုမှအညောင်လေးပဲထွက်စားရှိတယ်နော် ဒီမှာလည်းကလေးလေးတာ Game to her, It was an exciting game to her နော်ဒီပေါ့သူတို့တော့ကစားနည်းလေးရင်ခုန်စရာကစားနည်းတစ်ခုပါပဲတဲ့ when she was inside those beautiful old walls, When she was inside those beautiful old walls နော်အဲ့ဒီလှပတဲ့နံရံအိုတွေအထဲမှာသူရောက်နေတဲ့အချိန်မှာပေါ့နော် no one knew where she was. ဒါလဲ No one knew where she was ဘယ်မှာရှိရဆိုလူတိုင်းဘယ်သူမှမသိဘူးတဲ့ During that week, she became more friendly with Ben. နော် During that week she became more friendly with Ben နော် Ben နဲ့ပို့ အဲ့ ပြီး ဒါ တော့ ပို့ပြီးတော့ရင်းနှီးလာတယ် ရင်းနှီးလာတယ် Who was often digging in one of the vegetable gardens. အဲ့သူကဘာလုပ်နေလဲရှိလဲ Who was often digging in one of the vegetable gardens okay What are your favorite flowers, Ben? What are your favorite flowers Ben She ဘယ် asked. ဘက်ကိုကြည့် ကျိုးတဲ့လုံးကဘာပန်းလဲ Roses. ဘာလဲတဲ့ Roses Roses ဒီပန်းတွေပေါ့ မျက်စိပန်းနေပေါ့ ကြောက်စရာက I တူတယ် used to work for a young lady. I used to work for a young lady used to work နော်အရင်တော့လုပ်ခဲ့တယ်အခုလုပ်သေးလားမလုပ်တော့ဘူးနော် I used to work for a young lady နော်ငါမိန်းမငယ်လေးတယောက်အတွက်အလုပ်လုပ်ခဲ့ပေးဖူးတယ် Who loved roses, you Hey. see. အဲ့မိန်းမငယ်လေးကပါလဲအyoung woman က who loved roses နော်မျက်စိပန်းလေးတွေချစ်တဲ့မိန်းမငယ်လေးတယောက်အတွက်ကအလုပ်လုပ်ပေးခဲ့ဖူးတယ် And she had a lot in her garden. and she had a lot in her garden
နော်သူရဲ့ဥယျာဉ်လေးထဲမှာအဲ့နှင်းစီတွေအများကြီးရှိတယ် အများကြီးရှိ That တယ် was 10 years ago. ဘာလဲ that was 10 years That ago was 10 years ဒါ ago လွန်ခဲ့တဲ့10နှစ်ကပေါ့ okay 10နှစ်ကပေါ့ maybe But she died. Mrs. Crabbe Mrs. Graham but she died ဒါပေမဲ့သူက ဒါပေမဲ့သူသေသွားပါပြီ နော် Very sad it was. very sad it was နော် it was very sad မပြောတော့တာ very sad it was နော်တကယ်စိတ်မကောင်းစရာပဲ What happened to the roses? what happened to the roses အဲ့ နှင်းစီပန်းတွေကဘာဖြစ်ကုန်လဲ Asked Mary. asked Mary They were left there. they were left there အဲ့မှာအတိုင်းပဲကြံခဲ့တာပေါ့ အဲ့မှာကြိုက်ခဲ့တယ်လေ နော် okay In the garden. in the garden If ဥယျာဉ်ထဲမှာ rose branches looked dry and grey, if rose branches looked dry and gray တကယ်လို့ rose branches ဆိုပါလေနှင်းစီကိုင်းနေပေါ့နော် ဒီခိုင်းတွေက look နှင်းစီ ပါ ခိုင်း လေ နေပေါ့ dry and gray ဆိုတော့ခြောက်ပြီးတော့မီးခိုးရောင်ဖြစ်နေတယ်ဆိုရင်နော်ဖြစ်နေတယ်ဆိုရင်တဲ့ are they Fancy still good. alive? are they stay alive နော် are they သူ stay အသက်ရှင် alive နေဦးမလား အသက်ရှင်နေသေးလားအဲ့အပြန်ရှင်နေသေးလား Asked Mary. ask Mary ကဲမေးလိုက်ပြီးသူနေနိုင်တော့နော် It was so important to know. it was so important to know နော်အဲ့ဒါသိဖို့အရေးကြီးနေတယ် အတိဖို့ရရေးကြီးတယ် In the spring, they'll show green shoots. in the spring နော်ဘာလဲ နွေ spring နွေဦးမှာ နွေဦးရာသီမှာ they will show green shoots အညောက် အညောင်အစိမ်းလေးတွေ ဆေး ထွက် ရော လာ အနှိ လိ မ့ မ့်မယ် ်ဆက်လာမယ် And then... But why are you so interested in roses? သူကဖြေနေတယ်နဲ့ but why are you so interested in roses နင်ကဘာလို့နင်းစီဖန်းနဲ့အဲ့လောက်စိတ်ဝင်စားနေရလဲ အဲ ခက်တီတီနဲ့ဖြေရနေသတိပြောင်းဝင်သွားပြီနော် okay He asked. he asked Mary's face went red. Mary's face went red ဘာဖြစ်သွားလဲ မျက်နှာหนีသွားတယ် ညီသွားတယ်နော် Wanted to pretend I've got a garden. I just wanted to pretend I've got a garden နော်သမီးလည်း အဲ့လေ သမီးကိုယ်ပိုင်ဥယျာဉ်လေးလေးမျိုးလောက်တန်းကစားချင်လို့ပေါ့နော် I haven't got anyone to play with. မဲ I haven't got anyone to play with လိမ့်တာနဲ့တော့တက်လိုက်နော် I haven't got anyone to play with ပါလေနော်သမီးနဲ့ကစားဖို့တယောက်မှအဖို့မရှိဘူးနော် လဲ Wait, Well, Mom, but that's true, well that's true ဟုတ်ပါတယ်ဟုတ်လား အဲ said Ben. said Ben He seemed to feel sorry for her. မဲ he seemed to feel sorry for her အခုမှအတိုင်းပေါက် အဲ့တော့အရင်ဝမ်းနေတာ သူ့တက်ဝမ်းနဲ့နေပုံပေါက်သွားတယ် Mary decided she liked old Ben. မဲ Mary decided she liked old Ben အဖိုး Ben ကိုသူသဘောကျတယ်လို့သူဆုံးဖြတ်လိုက်ပြီတဲ့ဆိုတော့သူသဘောကျသွားပြီပေါ့နော် Although he was sometimes bad-tempered. ပါလေ although he was sometimes bad tempered တခါတလေမှာ ဒေါသထွက် ဒေါ တော့ သ မှာ ကြီးတတ်ပေမဲ့လို့သူ Ben ကြိုက်တယ်ပေါ့ဟိုပါပေါ့နော်ခင်တယ်ပေါ့နော် She skipped along and into the wood at the end of the gardens. နော် skipped along ဂျိုးခုန်ပြီးတော့သွားလိုက်တယ် Suddenly, she heard a strange noise. suddenly she heard a strange noise ဟာကြား ထူးဆန်းတဲ့တန်တန်ကိုကြားလိုက်တယ် And there, in front of her, and there in front of her သူမရဲ့ရှေ့မှာ သူ့ရဲ့ရှေ့က was a boy. ဘာတူလဲ was a boy what's a boy နဲ့ကောင်လေးတယောက်ရတယ် boy ကြောက်